္ဂလာပါရွှေလောင်းကပြန်လဲကြိုးဆိုလိုက်ပါတယ်ဒီတစ်ခေါက်ပြပေးခြင်းတဲ့အကြောင်းအရာလေးရတော့ဗောနော်ဒီမှာ device အသစ်လေးရောက်တယ်ဗောနော် RG-EST 350ပေါ့ဒါ wireless bridge လေးပါ5 km အထိရ wireless bridge လေးပေါ့နော်အားလုံးပဲစောင့်မျှော်နေကြလိမ့်မယ်လို့ထင်ပါတယ်အရင် RG-EST 310ပေါ့နော်1 km အထိရတဲ့ distance ရတဲ့ဒီ wireless bridge လေးကိုတော့ဒါအကုန်လုံးလဲသုံးမှုကြလိမ့်မယ်လို့ထင်ပါတယ်အဲ့တော့အကုန်လုံးကဒီပေါ့နော်5 km အထိရတဲ့ကောင်လေးကိုမျှော်နေကြရပေါ့နော်မျှော်နေကြရဆိုတော့ပစ္စည်းလေးလည်းရောက်လာပြီဆိုတော့အဲ့ဒါ unboxing လေးကိုအားလုံးနဲ့တူတူလုပ်ပြခြင်းလို့ဖြစ်ပါတယ်ဒီမှာပေါ့နော်ဒါသူ့ရဲ့အကြမ်းမြင့် specification တွေကိုတော့ဒီဘူးပေါ်မှာပါတဲ့စာသားလေးတွေနဲ့ပဲတစ်ချက်ရှင်းပြလိုက်ပါမယ်ဒီမှာဆိုရင်သူက RG ပေါ့နော် RG ဖြစ်တဲ့ RG-EST 350ကသူ့ရဲ့ model လေးပေါ့နော်ပြီးရင်သူကကြတော့ဒီပေါ့နော်5 GHz only နဲ့တွားထားတာဖြစ်ပါတယ်5 GHz only နဲ့တွားထားတာဖြစ်တဲ့အတွက်ကြောင့်မလို့သူကဒီ long distance ရတယ်ပြီးရင်သူ့ရဲ့ဒီပေါ့နော်ထောက်ပံ့ပေးနိုင်တဲ့ဒီ total throughput speed ကကြတော့ဒါ869 Mbps ထိထောက်ပံ့ပေးနိုင်တာဖြစ်တယ်ပေါ့နော်သူ့မှာပါဝင်တဲ့ antenna က built-in antenna ပါပြီးသားပေါ့ okay အဲ့တော့ဒီမှာဆိုရင်လည်းဒီမှာပေါ့နော်5 GHz only ဆိုတော့869 Mbps ထိရမယ်ပြီးရင်သူ့ရဲ့ဒီပေါ့နော်ဒီ interface ပေါ့ interface ကဆိုလို့ရှိရင်အရင် EST 310မှာဆိုရင်သူကဒီပေါ့နော်100 Mbps ပဲ support ပေးတယ်ဒါ interface တစ်ခုပဲပါဝင်တာပေါ့နော် Ethernet port တစ်ပေါ့ပဲပါတယ်အခုဒီမှာကကွာချဝါတာကဘာဖြစ်မလဲဆိုတော့ဒီပေါ့သူကဒီ10 100 1000လို့ပဲပြောရမှာပေါ့နော်ဒါ 1G ထိ support လုပ်ပေးတဲ့ interface ပေါ့နော် Gigabit Ethernet port နှစ်ပေါ့ပါဝင်လာမှာဖြစ်ပါတယ်ပေါ့နော်ပြီးတော့သူ့ကို point to point ချိတ်လို့ရတယ် point to multi point လည်းချိတ်ဆက်လို့ရတယ်ပေါ့နော်point to multi point ချိတ်ဆက်မယ်ဆိုတော့သူက device 3စုံအထိကိုဒါ support လုပ်ပေးထားတယ်ပြီးတော့ဒီမှာပေါ့နော်သူ့ရဲ့အဓိကတော့5 km အထိ range ရမယ်ပြီးရင်သူ့ရဲ့ဒီပေါ့နော် polarization angle လေးကိုလည်းသိဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီကောင်ကို point to multi point ချိတ်ဆက်တဲ့ခါမှာဒီ polarization angle range အတွင်းမှာပဲချိတ်ဆက်တာကပို့ပြီးတော့ recommend ပေးတယ်ပေါ့နော်okay အဲ့တော့ဒီအောက်မှာဆိုရင်လည်းသူကဒီပေါ့နော် cloud application ကနေပြီးတော့ setup လုပ်လို့ရတယ်လွယ်လွယ်ကူကူပဲ5 GHz သုံးထားတာဖြစ်တယ်ပြီးတော့ခုနကပြောသွားတဲ့ interface ပေါ့နော်2 Gigabit ပေါ့နော် Ethernet port နှစ်ပေါ့ပါဝင်မှာဖြစ်တယ်ပြီးတော့သူကဒီ anti interference mode အနေနဲ့လည်းပါဝင်လာမှာဖြစ်ပါတယ်ပြောချင်တာကဒီပြင်ပအနှောက်အယှက်ပေါ့နော် Wi-Fi line တွေအနှောက်အယှက်တွေနေပါတော့မှာဖြစ်တယ် point to multi point ရတယ်ပြီးတော့သူ့ရဲ့ပေါ့နော် power ပေါ့ power ဆိုတဲ့နေရာမှာလည်းသူကmultiple power ရတယ်ပေါ့နော်ဘာလို့လဲဆိုတော့သူဒီ solar panel တွေနဲ့တွဲမယ်ဆိုရင်လည်းဒါ 12V DC power supply ပေးလို့ရတယ်သူ့မှာပါဝင်လာတဲ့ဒီ passive PoE adapter နဲ့လည်းချိတ်ဆက်လို့ရတယ်ပေါ့နော်ပြီးတော့ဒီ RG တွေကအမြဲတမ်းဒီ cloud management ရတယ်ပေါ့နော်အဲ့တော့ကိုကနေပြီးတော့ဒီအပြင်ပကနေပြီးတော့ဒီ remote monitoring တွေပြီးတော့ဒီ remote reboot တွေပေါ့နော် remote control တွေ troubleshoot တွေလုပ်ချင်တဲ့အခါမှာရန်ကိုအဆင်ပြေတယ်ပေါ့နော်device ရဲ့ပုံစံလေးကတော့အကျန်ဒီမှာပေါ့နော်အပေါ်မှာပြထားတဲ့အတိုင်းပဲပေါ့အဲ့တော့တကယ်ဟုတ်မဟုတ်ပေါ့နော်သူ့ရဲ့ပုံစံလေးကဘယ်လိုလာမလဲဆိုတာကိုတစ်ချက်လောက်အောက်နဲ့တူတူဖွင့်ကြည့်လိုက်အောင်စစ်တေးလေးတော့ဖားလိုက်ပါပြီโอเคတော်တော်များများပါတော့တွေ့ရတယ်ပေါ့နော်အဲ့တော့အရင်ဆုံးဒီစာရွက်လေးတွေကိုတစ်ချက်ကြည့်လိုက်မယ်ပေါ့နော်ဒါကတော့ဒီမှာဆိုရင်တော့ဒါ product manual ပေါ့နော် manual လေးပါ manual ထဲမှာဆိုရင်သူရဲ့ဒီပေါ့နော် device ကိုဘယ်လို mount လုပ်ရမယ်ပေါ့နော်ဒီ installation အဆင့်တွေလည်းပါဝင်မယ်ပြီးတော့ဒီမှာပေါ့နော်သူရဲ့ဒီ LED indicator ရဲ့ဒါ status တွေလည်းသူရှင်းပြထားတာတွေပါမယ်ပြီးတော့ဒီမှာQR code ကို scan ဖတ်ပြီးတော့ cloud ပေါ်ကနေသွားလို့ရတယ်ပြီးရင်ဒီဘက်မှာသူ့ရဲ့ဒီ login ဝင်ပုံဝင်နည်းတွေပေါ့နော်ဒါရဲစားဒါ user manual ထဲမှာလည်းအကုန်ပါပါတယ် okay အဲ့တော့ပြီးပြီဒီဘက်မှာဆိုရင်ဒါတော့ running cap ပေါ့နော် running ကတော့ဒီ Ruijie ကတော့များသောအားဖြင့်3နှစ်ကနေ9နှစ်ထိ support ပေးတယ်ပေါ့နော်ဒါ running ပေးတယ်ဆိုတော့ဒီကောင်လေးကဒီ3နှစ်ထိပေါ့နော် running ပေးထားတဲ့ device လေးဖြစ်ပါတယ်အဲ့တော့ running ဘိုင်းအနေနဲ့ကြည့်ပြဆိုရင်တော်တော်လေးကိုစိတ်ချရတာကိုတွေ့ရတယ်အဲ့တော့ဒီမှာပေါ့နော်အရင်ဆုံးဒီပေါ့နော်ဒီ installation ပေါ့နော် mount အတွက်လိုအပ်တဲ့ဒီ device လေးနဲ့အရင်ဆုံးမိတ်ဆက်ပေးလိုက်မယ်ပေါ့ဒါကတော့သူ့မှာပါဝင်တာကကြတော့အရင်ဆုံး adapter ပေါ့ adapter ကဒီ passive PoE အတွက်ပေါ့နော်သူ adapter လေးဒါ cable လေးတွေပေါ့ cable လေးတွေအရင်ပါသွားမယ် okay သူကနှစ်ခုပေါ့နော်နှစ်စုံသားအတွက်အကုန်လုံးပါပြီးသားအဲ့တော့ဒီနှစ်ခုပါမယ် okay ပြီးတော့ဒီဘက်မှာဆိုရင်တော့ဒါသူ့ရဲ့ passive PoE လေးပေါ့နော် passive PoE လေးဒီမှာဒါ PoE injector လေးဖြစ်ပါတယ်okay အဲ့တော့ဒီဘက်မှာဒီက cable နဲ့ချိတ်ဆက်ကမဲ့ဒါပင်လေးတွေပေါ့နော်ပြီးတော့ဒီဘက်မှာကကြတော့ဒီမှာ PoE port LAN port နှစ်ပေါ့ပါတယ်ပေါ့နော် PoE ဒီ device တွေကို power ပေးမယ် data နဲ့ဆိုရင်ဒီ PoE နဲ့ချိတ်ဆက်ကမယ် LAN ကကြတော့ဒါ data transfer အတွက်ပေါ့နော် okay ဒါတော့ဒါလည်းနှစ်ခုစာအတွက်ပေါ့နော်နှစ်ခုစာအတွက်နှစ်စုံပါဖြစ်ပါတယ်အဲ့တော့တက်ဖယ်လိုက်မယ်ပေါ့နော်ဒါလေးတွေကကြတော့မောင်းတဲ့ဟာလေးပေါ့နော်တကယ်လို့ကိုကဝေါမောင်လည်းရတယ်သူကဝေါမောင်ပိုးမောင်နှစ်မျိုးရတယ်ဝေါမောင်ကျင်နေဆိုရင်ဒါပါဝင်လာတဲ့ bracket လေးတွေကအဆင်သင့်မယ်ပေါ့နော်ကိုကဘာမှထပ်ပြီးတော့ဝယ်စရာမလိုအပ်ပါဘူး okay ပြီးတော့ဒီမှာပါပေါ့နော်ဒါလေးကတော့ device နဲ့ချိတ်ဆက်ရမယ့် bracket လေးဖြစ်ပါတယ်ဒါကပြီးရင်လည်းတေချာလေးချိတ်ဆက်ပြမယ်ပေါ့နော်အဲ့တော့နှစ်ခုစာအတွက်ကိုနှစ်စုံပေါ့ဒါဒီလိုမျိုးပေါ့နော်ဒါရစ်ကမဲ့အရင်လေးနဲ့ပေါ့နော်
ဒါလေးကလည်းနှစ်ခုပါဖြစ်ပါတယ် okay အဲ့တော့ device လေးကိုကြည့်ကြည့်အောင်ပေါ့နော် device ကတော့310ထက်တော့တော်တော်လေးကြီးတာကိုတွေ့ရတယ်ပေါ့နော်ထုတ်ကြည့်လိုက်ထုတ်ကြည့်တဲ့အခါမှာဒီမှာပေါ့နော်ဒီအနောက်လေးကိုအရင်ပြောလိုက်မယ်ဒီနောက်မှာဆိုရင်သူက wireless bridge ပေါ့နော်သူ့ရဲ့ဒီမှာဒီမှာဆိုရင် model ပါမယ်ပြီးရင်သူ့ရဲ့ဒီ version ဒီ power supply ပေါ့နော် power supply မှာသူက DC တွဲဖို့ရယ်ဒါ passive PoE ပေါ့နော် passive PoE သုံးလို့ရမယ်ဒါတော့ဒါ QR code လေးကို scan ဖတ်ပြီးတော့မှဒီ cloud ပေါ်တင်လို့ရတယ်ပေါ့နော်ပြီးတော့သူ့ရဲ့ serial number MAC address ပြီးရင်သူနဲ့ချိတ်ဆက်ရမယ့် device ရဲ့ဒီ PR serial number ကိုပါထည့်ပေးထားတယ်ဒါကတော့ camera N ပေါ့နော်ဒီမှာ camera N နဲ့ဒီ recorder N ဆိုတော့နှစ်ခုပါမယ်ထင်တယ် EST 3101နဲ့အဲ့တိုင်းပဲပေါ့နော် okay အဲ့တော့ဒီဘက်မှာဆို recorder N ပေါ့နော်ဒါက recorder N ဆိုတော့ဒါပြောမယ်ဆိုရင်တော့ဒီအထိုင်ဘက်မှာထားတဲ့ server ဘက်မှာထားတဲ့နေရာပေါ့နော်အဲ့တော့device ကိုစစချင်းကင်ကြည့်ရတော့သူကနည်းနည်းလေးတော့ပေါ့တယ်ပေါ့နော်သူ့ရဲ့အလေးချိန်ကလည်း 0.6 kg ပဲရှိတယ်ပေါ့အရင်မလေးဘူးဒါမဲ့ကင်ကြည့်ရတဲ့လောက်ကစိတ်ထဲမှာလေးလေးနက်နက်ခံစားရတယ်ပြီးတော့ဒီ reliable ဖြစ်မယ်လို့ကိုယ်စိတ်ကထင်တယ်ပေါ့နော်okay အဲ့တော့ဒီမှာဆိုရင်သူ့ရဲ့ဒီ LED indicator လေးတွေလည်းဒီမှာပါဝင်နေပေါ့နော်ဒီ indicator လေးကိုကြည့်ခြင်းအပြင်ဒီ receive signal strength ကိုလည်းကိုကသိနိုင်နေပေါ့နော်အဲ့တော့ဒီဘက်မှာအပေါ်ဆုံးကောင်လေးဆိုရင်သူက strong အဖြစ်ဆုံးပေါ့ပြီးရင်ဒီဘက်မှာ LAN ကဲလို့သူက Ethernet cable နှစ်ပေါက်ပါတယ်လို့ပြောတယ်ပေါ့နော်အဲ့တော့ LAN 2 LAN 1အနေနဲ့သူ status ကပြမယ်ပြီးရင်ဒီဘက်မှာဆိုရင် system ပေါ့နော်ဒါ working ဖြစ်နေဆိုရင်ဒီကောင်လေးကလင်းနေမှာပေါ့okay အဲ့တော့သူ့မှာပါဝင်တဲ့ဒီကောင်လေးကိုကြည့်မယ်ဆိုလဲဖြည်းဖြည်းလေးပဲဖွင့်ရုံပဲပေါ့နော်အောက်ဖက်လေးကိုနည်းနည်းလေးတွန်းလိုက်တာနဲ့ပွင့်သွားပြီသူကဒီ IP rating ဆိုလို့ရှိရင်လည်း65 ထိပေါ့နော်လုံးဝ waterproof ဖြစ်တယ်ပြီးတော့ဒီပေါ့နော်မိုးကြိုးကာရည်လည်းပါတယ်ပေါ့နော်မိုးကြိုးကာရည်လည်းပါဆိုတော့သူကလုံးဝဒီရာသီဥတုတန်ရေတန်မိုးတန်လေတန်တော်တော်လေးခံနိုင်တဲ့ဒါ outdoor သုံးလို့ရတဲ့ပုံစံလေးပေါ့နော်ဒီမှာလည်းသူ့ရဲ့ port လေးတွေက DC တွဲဖို့ဒါထည့်လို့ရတယ်ပြီးရင်ဒီဘက်မှာ LAN 2ပါတယ်ပေါ့နော်ပြီးရင်ဒီမှာ LAN 1 PoE ဒါကတော့ PoE import သွားလို့ရတယ်ပေါ့ပြီးရင်ဒီဘက်မှာက reset button လေးလည်းပါပါတယ် reset ချလို့ရတယ်ဒီ LAN 2ပေါ့နော်ဒီ Ethernet cable နောက်ထပ် sorry Ethernet port တစ်ပေါ့အပိုပါဝင်လာတဲ့အတားချက်ကဘာဖြစ်မလဲဆိုတော့ဒီကောင်လေးက outdoor use ဖြစ်တဲ့အတွက်ထပ်ပြီးတော့မှာပေါ့နော် AP တွေဖြစ်စေဒါမှမဟုတ်လို့ရှိရင် network camera တွေဖြစ်စေပေါ့နော်အဲ့လိုမျိုးထပ်ပြီးတော့ extend သွားမယ်ဆိုလို့ရှိရင်ဒါအရန်ကိုအဆင်ပြေတယ်ပေါ့နော်ဒါထပ်ပြီးတော့ကြိုးတွေကိုအဆဆုံးဆွဲစရာမလိုတော့ဘူးဆိုတော့ဒါလေးကတော်တော်လေးအသုံးဝင်မယ်လို့လည်းထင်တယ်ဒီအဲ့တော့ဒီ device လေးကိုပေါ့နော်တကယ်လို့ဒီ wall mount ကတ်မယ်ဆိုလို့ရှိရင်တော့ခုနကအပြားလေးတွေပေါ့နော်တကယ်လို့ပိုး mount ဆိုလို့ရှိရင်တော့ဒီကောင်လေးတွေပါပြီးသားကိုယ်အနေနဲ့ဘာမှထပ်ပြီးတော့ဝယ်စရာမလိုတော့ဘူးပေါ့နော်အဲ့တော့တစ်ချက်လောက်ဒါလေးကိုအကျန်းပြင်းလေးပေါ့နော်ချိတ်ကြည့်အောင်ပေါ့ဒီဒါလေးကိုထုတ်လိုက်မယ်ပစုံသားအတွက်ပဲပေါ့နော်ချိတ်လိုက်မယ်ဆိုရင်သူကဒီမှာအရစ်လေးပါတယ်ပေါ့နော်ကိုကအရင်ဆုံးဒီကနေပြီးတော့မှဒါမျိုးလေးပေါ့နော်ဒီလိုလေးရစ်လိုက်တာနဲ့သူကကြက်သွားပြီဒါ360 degree ပေါ့နော်ကိုလိုတယ်လို့မျိုးဒါလုံးဝဒီအရစ်လေးကို short ပြီးမှလိုတဲ့ direction တွေကိုသွားလို့ရတယ်ပေါ့နော်ကိုလိုတဲ့နေရာကိုရဲ့360ကိုပေါ့ပတ်လေပေါ့နော်အောက်ဆိုင်မလားအပေါ်ထောင်မလားဘေးပတ်လေအဲ့လိုမျိုးသွားလို့ရတယ်ပေါ့နော်ဒီနောင်လေးကိုကြက်လိုက်အောင်ပဲโอเคဒါဆိုလို့ရှိရင်တကယ်လို့ပိုးမောက်မယ်ဆိုလို့ရှိရင်ဒီမှာဂွင်းလေးပေါ့နော်ဒီဂွင်းလေးကနေပြီးတော့ဒီတန်ဒီ steel ဂွင်းလေးနဲ့ထိပ်ပြီးတော့မှဒီကိုယ့်ရဲ့တိုင်မှာပေါ့နော်ဒါကြက်လိုက်လို့ရှိရင်ရသွားပါပြီတကယ်လို့ဒီဝေါမောက်မယ်ဆိုလဲခုနကတန်ပြားလေးကိုဒီနောက်မှာကတ်ပြီးတော့မှဒီ screw နဲ့ရေးလိုက်ရင်ရပြီပေါ့နော်ဒီမှာဆိုလို့ရှိရင်လည်းသူ့ရဲ့ဒီမှာပေါ့နော် screw လေးတွေပါဝင်လာတာကိုတွေ့ရတာဖြစ်ပါတယ်အဲ့တော့ဘာမှကိုကထပ်ပြီးတော့ဝယ်စရာမလိုပေါ့နော်အသေးစိတ်ကအစသူထည့်ပေးထားတာဖြစ်ပါတယ်အဲ့အတွက်လည်းဒီအရန်ကိုအဆင်ပြေတဲ့ဒီ wireless bridge လေးဖြစ်မယ်လို့ထင်ပါတယ်အားလုံးပဲတကယ်လို့ဒီ wireless bridge လေးကိုအသုံးပြုခြင်းပြီဆိုရင်အခုဆိုရင်ဒါရွှေလောင်းကိုဆက်သွယ်ပြီးတော့ဝယ်ယူလို့ရပြီဖြစ်ပါတယ်ဒီအသေးစိတ်ပေါ့နော်ထပ်ပြီးတော့ဒီ configuration ဘိုင်းကိုလည်းဗီဒီယိုလေးကိုထပ်ပြီးတော့တင်ပြပေးဖို့ရှိပါတယ်တကယ်လို့အသေးစိတ်ဒီ device နဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်လို့ရှိရင်လည်းရွှေလောင်းကိုဆက်သွယ်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာပါရွှေလောင်းကပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ပြပြပေးခြင်းတဲ့အကြောင်းအရာလေးရတော့ဗောနော်ဒီမှာ device အသစ်လေးရောက်တယ်ဗောနော် RG-EST 350ဗောဒါ wireless bridge လေးပါ5 km ထိရ wireless bridge လေးဗောနော်အားလုံးပဲစောင့်မျှော်နေကြလိမ့်မယ်လို့ထင်ပါတယ်အရင် RG-EST 310ဗောနော်1 km ထိရတဲ့ distance ရတဲ့ဒီ wireless bridge လေးကိုတော့ဒါအကုန်လုံးလဲသုံးမှုကြလိမ့်မယ်လို့ထင်ပါတယ်အဲ့တော့အကုန်လုံးကဒီဗောနော်5 km ထိရတဲ့ကောင်လေးကိုမျှော်နေကြရပေါ့နော်မျှော်နေကြရဆိုတော့ပစ္စည်းလေးလည်းရောက်လာပြီဆိုတော့အဲ့ဒါ unboxing လေးကိုအားလုံးနဲ့အတူတူလုပ်ပြခြင်းလို့ဖြစ်ပါတယ်ဒီမှာပေါ့နော်ဒါသူ့ရဲ့အကြမ်းမြင့် specification တွေကိုတော့ဒီဘူးပေါ်မှာပါတဲ့
စာသားလေးနဲ့ပဲတစ်ချက်ရှင်းပြလိုက်ပါမယ်ဒီမှာဆိုရင်သူက Ruijie ပေါ့နော် Ruijie ဖြစ်တဲ့ RG-EST 350ကသူ့ရဲ့ model လေးပေါ့နော်ပြီးရင်သူကကြတော့ဒီပေါ့နော် 5GHz only နဲ့တွားထားတာဖြစ်ပါတယ် 5GHz only နဲ့တွားထားတာဖြစ်တဲ့အတွက်ကြောင့်မလို့သူကဒီ long distance ရတယ်ပြီးရင်သူ့ရဲ့ဒီပေါ့နော်ထောက်ပံ့ပေးနိုင်တဲ့ဒီ total throughput speed ကကြတော့ဒါ869 Mbps ထိထောက်ပံ့ပေးနိုင်တာဖြစ်တယ်ပေါ့နော်သူ့မှာပါဝင်တဲ့ antenna က built-in antenna ပါပြီးသားပေါ့ okay အဲ့တော့ဒီမှာဆိုရင်လည်းဒီမှာပေါ့နော် 5GHz only ဆိုတော့869 Mbps ထိရမယ်ပြီးရင်သူ့ရဲ့ဒီပေါ့နော်ဒီ interface ပေါ့ interface ကဆိုလို့ရှိရင်အရင် EST 310မှာဆိုရင်သူကဒီပေါ့နော်100 Mbps ပဲ support ပေးတယ်ဒါ interface တစ်ခုပဲပါဝင်တာပေါ့နော် Ethernet port တစ်ပေါ့ပဲပါတယ်အခုဒီမှာကကွာချဝါတာကဘာဖြစ်မလဲဆိုတော့ဒီပေါ့သူကဒီ10 100 1000လုံးပဲပြောရမှာပေါ့နော်ဒါ 1G ထိ support လုပ်ပေးတဲ့ interface ပေါ့နော် Gigabit Ethernet port နှစ်ပေါ့ပါဝင်လာမှာဖြစ်ပါတယ်ပေါ့နော်ပြီးတော့သူ့ကို point to point ချိတ်လို့ရတယ် point to multi point လည်းချိတ်ဆက်လို့ရတယ်ပေါ့နော်point to multi point ချိတ်ဆက်မယ်ဆိုရင်တော့သူက device 3စုံအထိကိုဒါ support လုပ်ပေးထားတယ်ပြီးတော့ဒီမှာပေါ့နော်သူ့ရဲ့အဓိကတော့5 km အထိ range ရမယ်ပြီးရင်သူ့ရဲ့ဒီပေါ့နော် polarization angle လေးကိုလည်းသိဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီကောင်ကို point to multi point ချိတ်ဆက်တဲ့ခါမှာဒီ polarization angle range အတွင်းမှာပဲချိတ်ဆက်တာကပို့ပြီးတော့ recommend ပေးတယ်ပေါ့နော်okay အဲ့တော့ဒီအောက်မှာဆိုရင်လည်းသူကဒီပေါ့နော် cloud application ကနေပြီးတော့ setup လုပ်လို့ရတယ်လွယ်လွယ်ကူကူပဲ 5GHz သုံးထားတာဖြစ်တယ်ပြီးတော့ခုနကပြောသွားတဲ့ interface ပေါ့နော် 2Gigabit ပေါ့နော် Ethernet port နှစ်ပေါ့ပါဝင်မှာဖြစ်တယ်ပြီးတော့သူကဒီ anti interference mode အနေနဲ့လည်းပါဝင်လာမှာဖြစ်ပါတယ်ပြောချင်တာကဒီပြင်ပအနှောက်အယှက်ပေါ့နော် Wi-Fi line တွေအနှောက်အယှက်တွေနေပါတော့မှာဖြစ်တယ် point to multi point ရတယ်ပြီးတော့သူ့ရဲ့ပေါ့နော် power ပေါ့ power ဆိုတဲ့နေရာမှာလည်းသူကmultiple power ရတယ်ပေါ့နော်ဘာလို့လဲဆိုတော့သူဒီ solar panel နဲ့တွဲမယ်ဆိုရင်လည်းဒါ12 volt DC power supply ပေးလို့ရတယ်သူ့မှာပါဝင်လာတဲ့ဒီ passive PoE adapter နဲ့လည်းချိတ်ဆက်လို့ရတယ်ပေါ့နော်ပြီးတော့ဒီ Ruijie တွေကအမြဲတမ်းဒီ cloud management ရတယ်ပေါ့နော်အဲ့တော့ကိုကနေပြီးတော့ဒီအပြင်ပကနေပြီးတော့ဒီ remote monitoring တွေပြီးတော့ဒီ remote reboot တွေပေါ့နော် remote control တွေ troubleshoot တွေလုပ်ချင်တဲ့အခါမှာရန်ကိုအဆင်ပြေတယ်ပေါ့နော်device ရဲ့ပုံစံလေးကတော့အကျန်ဒီမှာပေါ့နော်အပေါ်မှာပြထားတဲ့အတိုင်းပဲပေါ့အဲ့တော့တကယ်ဟုတ်မဟုတ်ပေါ့နော်သူ့ရဲ့ပုံစံလေးကဘယ်လိုလာမလဲဆိုတာကိုတစ်ချက်လောက်အောက်နဲ့တူတူဖွင့်ကြည့်လိုက်အောင်စစ်တေးလေးတော့ခါလိုက်ပါပြီโอเคတော်တော်များများပါတော့တွေ့ရတယ်ပေါ့နော်အဲ့တော့အရင်ဆုံးဒီစာရွက်လေးတွေကိုတစ်ချက်ကြည့်လိုက်မယ်ပေါ့နော်ဒါကတော့ဒီမှာဆိုရင်တော့ဒါ product manual ပေါ့နော် manual လေးပါ manual ထဲမှာဆိုရင်သူ့ရဲ့ဒီပေါ့နော် device ကိုဘယ်လို mount လုပ်ရမယ်ပေါ့နော်ဒီ installation အဆင့်တွေလည်းပါဝင်မယ်ပြီးတော့ဒီမှာပေါ့နော်သူ့ရဲ့ဒီ LED indicator ရဲ့ဒါ status တွေလည်းသူရှင်းပြထားတာတွေပါမယ်ပြီးတော့ဒီမှာ QR code ကို scan ဖတ်ပြီးတော့ cloud ပေါ်ကနေတွားလို့ရတယ်ပြီးရင်ဒီဘက်မှာသူ့ရဲ့ဒီ login ဝင်ပုံဝင်နည်းတွေပေါ့နော်ဒါရဲ့စာဒါ user manual ထဲမှာလည်းအကုန်ပါပါတယ် okay အဲ့တော့ပြီးပြီဒီဘက်မှာဆိုရင်ဒါတော့ running cap ပေါ့နော် running ကတော့ဒီ Ruijie ကတော့များသောအားဖြင့်3နှစ်ကနေ5နှစ်ထိ support ပေးရပေါ့နော်ဒါ running ပေးရဆိုတော့ဒီကောင်လေးကဒီ3နှစ်ထိပေါ့နော် running ပေးထားတဲ့ device လေးဖြစ်ပါတယ်အဲ့တော့ running ဘိုင်းအနေနဲ့ကြည့်ပြဆိုရင်တော်တော်လေးကိုစိတ်ချရတာကိုတွေ့ရတယ်okay အဲ့တော့ဒီမှာပေါ့နော်အရင်ဆုံးဒီပေါ့နော်ဒီ installation ပေါ့နော် mount အတွက်လိုအပ်တဲ့ဒီ device လေးနဲ့အရင်ဆုံးမိတ်ဆက်ပေးလိုက်မယ်ပေါ့ဒါကတော့သူ့မှာပါဝင်တာကကြတော့အရင်ဆုံး adapter ပေါ့ adapter ကဒီ passive PoE အတွက်ပေါ့နော်သူ adapter လေးဒါ cable လေးတွေပေါ့ cable လေးတွေအရင်ပါသွားမယ် okay သူကနှစ်ခုပေါ့နော်နှစ်စုံသားအတွက်အကုန်လုံးပါပြီးသားအဲ့တော့ဒီနှစ်ခုပါမယ် okay ပြီးတော့ဒီဘက်မှာဆိုရင်တော့ဒါသူ့ရဲ့ passive PoE လေးပေါ့နော် passive PoE လေးဒီမှာဒါ PoE injector လေးဖြစ်ပါတယ် okay အဲ့တော့ဒီဘက်မှာဒီက cable နဲ့ချိတ်ဆက်ကမဲ့ဒါပင်လေးတွေပေါ့နော်ပြီးတော့ဒီဘက်မှာကကြတော့ဒီမှာ PoE port LAN port နှစ်ပေါ့ပါတယ်ပေါ့နော် PoE ဒီ device တွေကို power ပေးမယ် data နဲ့ဆိုရင်ဒီ PoE နဲ့ချိတ်ဆက်ကမယ် LAN ကကြတော့ဒါ data transfer အတွက်ပေါ့နော် okay ဒါတော့ဒါလည်းနှစ်ခုစာအတွက်ပေါ့နော်နှစ်ခုစာအတွက်နှစ်စုံပါဖြစ်ပါတယ်အဲ့တော့တက်ဖယ်လိုက်မယ်ပေါ့နော်ဒါလေးတွေကကြတော့မောင်းတဲ့ဟာလေးပေါ့နော်တကယ်လို့ကိုကဝေါမောင်းလည်းရတယ်သူကဝေါမောင်းပိုးမောင်းနှစ်မျိုးရတယ်ဝေါမောင်းကျင်နေဆိုရင်ဒါပါဝင်လာတဲ့ bracket လေးတွေကအဆင်သင့်မယ်ပေါ့နော်ကိုကဘာမှထပ်ပြီးတော့ဝယ်စရာမလိုအပ်ပါဘူးပြီးတော့ဒီမှာပါပေါ့နော်ဒါလေးကတော့ device နဲ့ချိတ်ဆက်ရမယ့် bracket လေးဖြစ်ပါတယ်ဒါကပြီးရင်လည်းတေချာလေးချိတ်ဆက်ပြမယ်ပေါ့နော်အဲ့တော့နှစ်ခုစာအတွက်ကိုနှစ်စုံပေါ့ဒါဒီလိုမျိုးပေါ့နော်ဒါရစ်ကမဲ့အရင်လေးနဲ့ပေါ့နော်ဒါလေးကလည်းနှစ်ခုပါဖြစ်ပါတယ် okay အဲ့တော့ device လေးကိုကြည့်ကြည့်အောင်ပေါ့နော် device ကတော့310ထက်တော့တော်တော်လေးကြီးတာကိုတွေ့ရတယ်ပေါ့နော်ထုတ်ကြည့်လိုက်ထုတ်ကြည့်တဲ့အခါမှာဒီမှာပေါ့နော်ဒီအနောက်လေးကိုအရင်ပြောလိုက်မယ်ဒီအနောက်မှာဆိုရင်သူက wireless bridge ပေါ့နော်သူရဲ့ဒီမှာဆိုရင် model ပါမယ်ပြီးရင်သူရဲ့ဒီ version ဒီ power supply ပေါ့နော် power supply မှာသူက DC တွဲဖို့ရယ်ဒါ passive PoE ပေါ့နော် passive PoE သုံးလို့ရမယ်ဒါတော့ဒါ QR code လေးကို scan ဖတ်ပြီးတော့မှဒီ cloud ပေါ်တင်လို့ရတယ်ပေါ့နော်ပြီးတော့သူရဲ့ serial number MAC address ပြီးသူနဲ့ချိတ်ဆက်ရမယ့် device ရဲ့ဒီ PR serial number ကိုပါထည့်ပေးထားတယ်
ဒါကတော့ကင်မရာအန်းပေါ့နော်ဒီမှာကင်မရာအန်းနဲ့ဒီ recorder အန်းဆိုတော့နှစ်ခုပါမယ်ထင်တယ် EST 3101နဲ့အိုက်တိုင်းပဲပေါ့နော် okay အဲ့တော့ဒီဘက်မှာဆို recorder အန်းပေါ့နော်ဒါက recorder အန်းဆိုတော့ဒါပြောမယ်ဆိုရင်တော့ဒီအထိုင်ဘက်မှာထားတဲ့ server ဘက်မှာထားတဲ့နေရာပေါ့နော်အဲ့တော့device ကိုဆက်စချင်းကင်ကြည့်ရတော့ तू ကနည်းနည်းလေးတော့ပေါ့တယ်ပေါ့နော်သူ့ရဲ့အလေးချိန်ကလည်း 0.6 kg ပဲရှိတယ်ပေါ့အရင်မလေးဘူးဒါမဲ့ကင်ကြည့်ရတဲ့လောက်ကစိတ်ထဲမှာလေးလေးနက်နက်ခံစားရတယ်ပြီးတော့ဒီ reliable ဖြစ်မယ်လို့ကိုယ်စိတ်ကထင်တယ်ပေါ့နော် okay အဲ့တော့ဒီမှာဆိုရင်သူ့ရဲ့ဒီ LED indicator လေးတွေလည်းဒီမှာပါဝင်နေပေါ့နော်ဒီ indicator လေးကိုကြည့်ခြင်းအပြင်ဒီ receive signal strength ကိုလည်းကိုကသိနိုင်နေပေါ့နော်အဲ့တော့ဒီဘက်မှာအပေါ်ဆုံးကောင်လေးဆိုရင် तू က strong အဖြစ်ဆုံးပေါ့ပြီးရင်ဒီဘက်မှာ LAN ကဲလို့ तू က Ethernet cable နှစ်ပေါက်ပါတယ်လို့ပြောရပေါ့နော်အဲ့တော့ LAN 2 LAN 1အနေနဲ့ तू status ကပြမယ်ပြီးရင်ဒီဘက်မှာဆိုရင် system ပေါ့နော်ဒါ working ဖြစ်နေဆိုရင်ဒီကောင်လေးကလင်းနေမှာပေါ့okay အဲ့တော့သူ့မှာပါဝင်တဲ့ဒီကောင်လေးကိုကြည့်မယ်ဆိုလဲဖြည်းဖြည်းလေးပဲဖွင့်ရုံပဲပေါ့နော်အောက်ဖက်လေးကိုနည်းနည်းလေးတွန်းလိုက်တာနဲ့ပွင့်သွားပြီသူကဒီ IP rating ဆိုလို့ရှိရင်လည်း65 ထိပေါ့နော်လုံးဝ waterproof ဖြစ်တယ်ပြီးတော့ဒီပေါ့နော်မိုးကြိုးကာရီလည်းပါတယ်ပေါ့နော်မိုးကြိုးကာရီလည်းပါဆိုတော့သူကလုံးဝဒီရာသီဥတုတန်ရေတန်မိုးတန်လေတန်တော်တော်လေးခံနိုင်တဲ့ဒါ outdoor သုံးလို့ရတဲ့ပုံစံလေးပေါ့နော်ဒီမှာလည်းသူ့ရဲ့ port လေးတွေက DC တွဲဖို့ဒါထည့်လို့ရတယ်ပြီးရင်ဒီဘက်မှာ LAN 2ပါတယ်ပေါ့နော်ပြီးရင်ဒီမှာ LAN 1 PoE ဒါကတော့ PoE import သွားလို့ရတယ်ပေါ့ပြီးရင်ဒီဘက်မှာက reset button လေးလည်းပါပါတယ် reset ချလို့ရတယ်ဒီ LAN 2ပေါ့နော်ဒီ Ethernet cable နောက်ထပ် sorry Ethernet port တစ် port အပိုပါဝင်လာတဲ့အတားချက်ကဘာဖြစ်မလဲဆိုတော့ဒီကောင်လေးက outdoor use ဖြစ်တဲ့အတွက်ထပ်ပြီးတော့မှာပေါ့နော် AP တွေဖြစ်စေဒါမှမဟုတ်လို့ရှိရင် network camera တွေဖြစ်စေပေါ့နော်အဲ့လိုမျိုးထပ်ပြီးတော့ extend သွားမယ်ဆိုလို့ရှိရင်ဒါအရန်ကိုအဆင်ပြေတယ်ပေါ့နော်ဒါထပ်ပြီးတော့ကြိုးတွေကိုအစဆုံးဆွဲစရာမလိုတော့ဘူးဆိုတော့ဒါလေးကတော်တော်လေးအသုံးဝင်မယ်လို့လည်းထင်တယ်ပြီးအဲ့တော့ဒီ device လေးကိုပေါ့နော်တကယ်လို့ဒီ wall mount ကတ်မယ်ဆိုလို့ရှိရင်တော့ခုနကအပြားလေးတွေပေါ့နော်တကယ်လို့ပိုး mount ဆိုလို့ရှိရင်တော့ဒီကောင်လေးတွေပါပြီးသားကိုယ်အနေနဲ့ဘာမှထပ်ပြီးတော့ဝယ်စရာမလိုတော့ဘူးပေါ့နော်အော်တစ်ချက်လောက်ဒါလေးကိုအကျန်းမြင်းလေးပေါ့နော်ချိတ်ကြည့်ရအောင်ပေါ့ဒီဒါလေးကိုထုတ်လိုက်မယ်သုံးတာအတွက်ပဲပေါ့နော်ထိတ်လိုက်မယ်ဆိုရင်သူကဒီမှာအရစ်လေးတွေပါတယ်ပေါ့နော်ကိုကအရင်ဆုံးဒီကနေပြီးတော့မှဒါမျိုးလေးပေါ့နော်ဒီလိုလေးရစ်လိုက်တာနဲ့သူကကြက်သွားပြီဒါ360 degree ပေါ့နော်ကိုလိုတယ်လို့မျိုးဒါလုံးဝဒီအရစ်လေးကို short ပြီးမှလိုတဲ့ direction နဲ့ကိုသွားလို့ရတယ်ပေါ့နော်ကိုလိုတဲ့နေရာကိုရဲ့360ကိုပေါ့ပတ်လေပေါ့နော်အောက်ဆိုင်မလားအပေါ်ထောင်မလားဘေးပတ်လေအဲ့လိုမျိုးသွားလို့ရတယ်ပေါ့နော်ဒီနောက်လေးကိုကြက်လိုက်ရုံပဲโอเคဒါဆိုလို့ရှိရင်တကယ်လို့ပိုးမောက်မယ်ဆိုလို့ရှိရင်ဒီမှာဂွင်းလေးပေါ့နော်ဒီဂွင်းလေးကနေပြီးတော့ဒီတန်ဒီ steel ဂွင်းလေးနဲ့ချိန်ပြီးတော့မှဒီကိုယ့်ရဲ့တိုင်မှာပေါ့နော်ဒါကြက်လိုက်လို့ရှိရင်ရသွားပါပြီတကယ်လို့ဒီဝေါမောက်မယ်ဆိုလဲခုနကတန်ပြားလေးကိုဒီနောက်မှာကတ်ပြီးတော့မှဒီ screw နဲ့ရေးလိုက်ရပြီပေါ့နော်ဒီမှာဆိုလို့ရှိရင်လည်းသူ့ရဲ့ဒီမှာပေါ့နော် screw လေးတွေပါဝင်လာတာကိုတွေ့ရတာဖြစ်ပါတယ်အဲ့တော့ဘာမှကိုကထပ်ပြီးတော့ဝယ်စရာမလိုဘူးပေါ့နော်အသေးစိတ်ကစသူထည့်ပေးထားတာဖြစ်ပါတယ်အဲ့အတွက်လည်းဒီအရန်ကိုအဆင်ပြေတဲ့ဒီ wireless bridge လေးဖြစ်မယ်လို့ထင်ပါတယ်အားလုံးပဲတကယ်လို့ဒီ wireless bridge လေးကိုအသုံးပြုခြင်းပြီဆိုရင်အခုဆိုရင်ဒါရွှေလောင်းကိုဆက်သွယ်ပြီးတော့ဝယ်ယူလို့ရပြီဖြစ်ပါတယ်ဒီအသေးစိတ်ပေါ့နော်ထပ်ပြီးတော့ဒီ configuration ဘိုင်းကိုလည်းဗီဒီယိုလေးကိုထပ်ပြီးတော့တင်ပြပေးဖို့ရှိပါတယ်တကယ်လို့အသေးစိတ်ဒီ device နဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်လို့ရှိရင်လည်းရွှေလောင်းကိုဆက်သွယ်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်